no? Who drama didn't drama Hooke's law. Oh, no? Hooke's law. Robert Hooke's law about it. I law a ballet so no. Hooke's law. The mechanical pattern of the straining spring was the first described by the English scientist Robert Hooke. No? He realized that when the load on the spring was double, the extension also double. What about Biogenale? To send a GDK, spring. Hobby no? Load got 1 Newton, 1 centimeter shade. 2 Newton, 2 centimeter shade. To Biogen the boy. Tamamo 1 Newton, 2 centimeter shade. 2 Newton, 4 centimeter shade. I do load go double low like that, Nasa low like that, shade to a change the extension, Nasa Pillar. I do dia a chujarelu, Biogenava. Proportional sura, no? Dia a chujare, directly proportional, dia a chujare, load net extension and dia a chujarelu, Biogena chipare. Loga force vary extension X. The ball. No, I do. Dia a chujare, Biotavare. 3 times the load give 3 times the extension. How we know? Load go 3 line extension ala 3 la balay. 1 Newton 1 centimeter shade. Nasa do like that 2 Newton load go 2 centimeter shade la. 3 do like that 1 ya 3 Newton load like that. Extension ala 3 times 3 centimeter. Ari lo Biogen the bova. This shows up in the graph in figure 5.7. Figure 5.7. No, the graph shows how the extension depends on the load. At first, the graph is a straight line leading up from the origin. This shows that the extension is proportional to the load. Load the extension and proportion sheet is so in straight line. Straight line no? At the starting point the graph bends and the lines sloped up more steeply. More steeply steeper steep how we know? No? Low below extension extension no load net extension that a choja near gani a chomacharo pitwala. How we know extension and load near a chomacharo pitwala, Papitwale, Povi steeper pitwala. The graph bends and the line sloped up more steeply. This point is called the limit of proportionality. Proportionality limit lo call no proportional chare now so limit pa. Ari now by ma pit proportion macharo. Palu Biogenale suro, Tobiame. Dolo liba. Mino Bobema town a suffering legime, suffering to cook. Suffering little may honest son. Unnetted and Neneshila. Two and Nasati and Nasabo Shila. Don't tell like the unnetted like your sweater, Sessane. Don't Shila. Lisa, Aliza tell like the Lisa Bushila. Ho, Alan Hazalo let tell like over there. Arigonga, Sammy Tobore, Piambido, original Shego Piamalan, I know.
Mayo in suffering to the lady, Bobby Mapa, suffering to the lady, Sanjiba. 2 year limit, no, or about elastic limit look about. Young piano limit go, Joe Lobby solution, I springer, Piamido, Nago Mula suffering Ponza, you flow like a cap, Yamayo Bene, Santra Wade, Lone Tanjong look at Wade, Tanjong Elu, or Blubione. A queer queen Yane Bido, Piamido, Mayon, I know Bene, Santra Wada, Tomoho, I dare RPM, Piatro Wada, and I'm you pit out your. Hobby no? Ada jaro proportion and majaro, I limit go mature ulu pure tapare. No? Roba hook pure haraga, no? Elastic limit go mature, elastic or young pianine. Poma, psycho piama yaunine, and the Italian limit go mature machine, directly proportional pit, Joe Ryan Mayarova ulu pure generable. If the spring is strengthened beyond this point, it will be permanently damaged. Lower damage to Bobby, supreme hold about, Tan Johnny to Bobby. Hobby no? Tan Johnny to Bobby. If the load is removed, the spring will not return all the way to its origin and deformed length. Patama, Bahama, Malotare, and deformed length to the spring length ponzan. You know what, Ubama, spring the Kua. 5 centimeter ရှိတဲ့ထားပါတော့အဲ့ဒါကိုဆွဲဆန့်ရင်းနဲ့တစ်ဖြည်းဖြည်းနဲ့ရှည်ထွက်လာပြီးတော့နောက်ဆုံးမှာ5 centimeter original ကိုပြန်ပြီးတော့ spring ကပြန်ကန်ပြီးရောက်ရမယ်ဟာမကန်နိုင်တော့ဘူးဖြစ်သွားပါတယ်အဲ့လို deform ပုံစံမျိုးပြန်မရတော့ဘူးလို့ပြောချင်တာပါ deform ဆိုတာကဘာမှအားမသက်ရောက်ထားဘဲနဲ့သူ့ရဲ့ငကိုမူလ shape ကိုပြောချင်တာပါ This point is also known as the elastic limit. Arago elastic limit lo le call bido limit of proportionality lo le call bare. Tutu babe naku zalong. Elastic limit le call limit of proportionality lo le call bare. Aro auka pong ne shin pya thada ji ba. An extension against the load graph for a spring beyond the limit of proportionality. The graph is no longer a straight line. Straight line and the spring permanently deformed. No? Here, this graph shows what happens when the load is removed. Oh, load go like pay like at the point Johnny there spring the extension does not return to 0. Extension 0 no? Extension load 1 centimeter. Arimata Kumatano. 2 year original length to Rally Shibare. I original length live Mamebane. No? Midi Yamasu original length Shibare or elastic property sheet. Yawuturima original length Shibare. Ubama Bioin, we must separately deal with at Havaro. No? Oh. I Sabrina, Papilumia, I look at it. Oh, so I can. Sabrina, you look quite harm at Havaro. Tea Sabrina, huh? Pajong, I look at your woman. Canali. Smash recognition of Lobana. Kajia, Spring quit hammer. Tiality logo. T-bomb Quincy may cheat hammer, Tima Pale. Check out list me tower. This Suprema original Lanshiva, Umada 5 centimeter tower. T Alma load a cool chela lucin to a $5 or load a cool chela lucin. T Suprema Santuala 6 centimeter pipam. Loka Nakula chelago, T Suprema block pilam lesuro 7 centimeter pidom.
load 3ခုချိန်လိုက်တဲ့အခါဒီ spring ကဘယ်လောက်ဖြစ်လာမလဲဆိုတော့ 8 cm ဖြစ်သွားဒါမျိုးပြောချင်တဲ့သဘောပါနော်အဲ့တော့ဒီအထိကဒါက5ပဲရှိတယ်နော်ပြီးတော့ဒီကောင်6ဒီကောင်7ဟုတ်လား origin က5နော်တစ်လုံးချိန်လိုက်ပြီဆိုလို့ရှိရင်ဘယ်လောက်လဲ6 cm ဖြစ်သွားမယ်နှလုံးအထိချိန်လိုက်တယ်ဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားမလဲဆိုတော့7 cm ဖြစ်သွားမယ်သုံးလုံးအထိချိန်လိုက်တယ်ဆိုလို့ရှိရင်တော့ဘယ်လောက်ဖြစ်သွားမလဲ8 cm ဖြစ်သွားအဲ့ဒီကောင်က elastic limit မကျော်သေးဘူးထားပါတော့ဒီကောင်တွေကို remove လုပ်လိုက်တယ်ဆိုလို့ရှိရင်ဒါတွေအကုန်လုံးကို remove လုပ်လိုက်တယ်ဆိုလို့ရှိရင်ဘာပြန်ဖြစ်သွားမလဲဆိုတော့ तू က original 5 cm ကို auto ပြန်တက်သွားပါတယ်သူ့ရဲ့ငကိုမူလ original 5 cm အဲ့ဒါကိုပြောတာ extension 0လို့ပြောတာအဲ့ဒါပါပဲ extension လုံးဝမရှိဘူးသူ့ငကိုမူလ5က5ပဲ extension မရှိတဲ့ပုံစံပြန်ရောက်သွားတယ်အဲ့ဒီလိုရောက်နေသေးသေးရဲ့ elastic limit မကျော်သေးပါဘူး limit of proportionality လည်းမပြတ်သေးပါဘူးအဲ့ဒါကို तू က graph နဲ့ဆွဲပြီးပြထားပါတယ် Robert Hood ကဒီမှာဘာထားသလဲဆိုတော့ load ကိုဒီမှာထားတယ် load က Newton နဲ့တိုင်းနဲ့ထားပါတော့ Newton ဒီမှာ extension ကို centimeter နဲ့ပေးတယ်ထားပါတော့ load တစ်တက်တိုင်း extension ကလည်းတစ်1 Newton တက်တာနဲ့1 cm တက်မယ်2 Newton တက်တာနဲ့2 cm တက်မယ်3 Newton တက်တာနဲ့3 cm တက်မယ်ဆိုတော့1နဲ့1နဲ့စုံတဲ့နေရာ2နဲ့2နဲ့စုံတဲ့နေရာ3နဲ့3နဲ့စုံတဲ့နေရာဟောဒီနေရာမှာတော့0 point ဆိုတာ extension လုံးဝမရှိပါဘူးသူ9 cm ရှိရင် original length 9 cm အတိုင်းပဲရှိပါတယ် original length 10 cm ဆို10 cm အတိုင်းပဲရှိတယ်အဲ့ဒါကိုထည့်ပြီးမစဉ်းစားဘူး extension ကိုပဲတွက်ပါတယ်သူက original length ကိုထည့်ပြီးမစဉ်းစားထားပါဘူးကောင်းပြီအဲ့တော့ဒီလိုတက်မယ်တက်ရင်းနဲ့3ကနေပြီးတော့4ရောက်သွားပြီထားပါတော့ဒီမှာလဲ4 cm ပါဖြစ်မလဲ4 cm ဖြစ်သွားမယ်ဆက်တက်မယ်အဲ့ဒီကောင် elastic limit ဖြစ်သွားပြီထားပါတော့ဟောလုတ်ကိုထပ်ပြီးတော့တိုးလိုက်တယ်5 Newton ထည့်လိုက်တယ်ဒီကောင်ကဆက်ပြီးတော့ extension က ratio နဲ့မတွားတော့ဘဲနဲ့ဘာဖြစ်လဲဝေးပြီးတက်သွားပြောရရင်စန့်ထွက်သွားတာစန့်နဲ့နှုံးကညားသွားတာနော်တအားစန့်တက်သွားတာ elastic limit ကိုလည်းကျော်စန့်ထွက်သွားတယ်ပြန်ပြီးတော့ original ပုံစံကိုပြန်မရတော့ပါဘူးအဲ့ဒါကိုပြောချင်တာပါ file လည်းရောက်တော့စန့်ထွက်သွားပြီ original ပုံစံပြန်မလာတော့ဘဲနဲ့ဘာဖြစ်သွားလဲဆိုတော့ဒီ spring ဒီဘယ်လိုဖြစ်သွားပြီလဲဆိုတော့ဒီကနေပြီးတော့အခွေပုံစံမဟုတ်ဘဲနဲ့ဒီလိုစန့်ထွက်သွားတယ်အဲ့လိုဖြစ်သွားတယ်အဲ့ဒါမျိုးဆိုရင် तू ကပြန်ပြီးမတက်နိုင်တော့အဲ့ဒါကို elastic limit လို့ခေါ်တာပါအဲ့တော့ Robert Hooke ပြောထားတာဒီဟုတ်ပြီနော် it's not beyond elastic limit မကျော်ဘူးဆိုရင် the load and extension are directly proportional extension နဲ့ load တို့သည် directly proportional ဖြစ်ပါတယ်ညင်းဖြောင်းအတိုင်းပဲသွားပါလေ elastic limit မကျော်မှနော် elastic limit ကျော်ရင်တော့ Robert Hooke ရဲ့ Hooke law ကိုဘာမှဖြစ်တော့ဘူးလေမလိုက်နိုင်တော့ဒါကိုပြောချင်တာပါအဲ့လောက်ဆိုနားလဲလောက်နော်ကဲပြန်သွားကြည့်အောင်စာအုပ်မှာအဲ့တော့ သူကပြောပြထားတာက the behavior of the spring is represented by the graph of the figure 5.7a and is seen by Hooke's law နော် Hooke's law အောက်မှာဘောင်လေးနဲ့ပေးထားတယ်ကြည့်ပါ the extension of the spring is proportional to the load applied to it provided the limit of proportionality is not exceeded တွေ့လား limit of proportionality ကိုမကျော်ဘူးဆိုရင် load နဲ့ extension က directly proportional ကြပါတယ်လို့ပြောထားပါတယ် proportional ဆိုတာအချိုးကျတယ်လို့ပြောချင်တဲ့သဘောပါအဲ့ဒီအတွက်ကြောင့် Robert Hooke ရဲ့
ပုံသင်နည်းကဘာလဲဆိုတော့ပုံသင်နည်းရေးပြပါမယ် F အဲ့ဒါ load ပါဟုတ်ပြီနော် load က Newton နဲ့ပြောတယ် force ပဲပေါ့ weight တစ်ခုခုထည့်ရတာပေါ့အဲ့ဒါ force ပဲ vary ဆိုတာ directly proportional ကြတယ်လို့ပြောတာပါ x ဆိုတာ extension ဒါကိုတော့ centimeter တော့မဟုတ် meter နဲ့ပြောလို့ရပါတယ်များသောအားဖြင့် centimeter နဲ့ပဲပြောပါတယ်နော်အဲ့လို vary ကြတဲ့အတွက်ဒီ vary ကို equal ပြောင်းမယ်ဆိုရင် mass မှာရှိပါတယ်ဘာလို့လဲကိန်းတွေတစ်ခုနဲ့မြှောက်ပေးရတယ်အဲ့တော့ F equal to ကိန်းတွေ kx k is k ဒီဘာလဲ constant ဖြစ်ပါတယ်ဟုတ်ပြီနော် constant အဲ့ဒီ k က spring တစ်ခုနဲ့တစ်ခုမတူပါဘူး spring ကြီးရင် k ရဲ့တန်ဖိုးကြီးမယ် spring သေးရင် k ရဲ့တန်ဖိုးသေးမှာပေါ့အဲ့ k တန်ဖိုးကတော့ spring ပေါ်မှာမူတည်ပါတယ်ကိုသုံးတဲ့ spring ပေါ်မှာမူတည်ပါတယ်အဲ့ဒါကြောင့်မလို့အဲ့ကိန်းတွေ k တခုထည့်ပြီးမြှောက်ပေးရတာဖြစ်ပါတယ်အဲ့တော့ F equal to kx အဲ့လိုလေးမှတ်ထားပေးပါ F equal to kx ပါ F ပေးထားမယ် x ပေးထားမယ် k ရှာမယ်ပြီးလို့ရှိရင်အဲ့ဒီပုံသင်နည်းကိုသုံးပြီးတော့ k ကိုဒီ spring ပဲပြန်သုံးမယ်ဆိုဒီ k ပဲသုံးရမယ် spring တစ်ခုမှာ k ရတစ်ခုပဲရှိမယ်နောက် spring ပြောင်းသွားရင်နောက် k တစ်ခုပြောင်းသွားလိမ့်မယ်နော် k ကမတူပါဘူးဟုတ်လားအဲ့တော့ spring တစ်ခုကို k တစ်ခုပဲရှိပါလိမ့်မယ်ကောင်းပြီ spring တစ်ခုကို k တစ်ခုနောက် spring တစ်ခုနောက်အမျိုးအစားတစ်ခုသုံးမယ်ဆိုရင်နောက် k တစ်ခုတန်ဖိုးတစ်ခုထွက်လာမှာပေါ့ကောင်းပြီအဲ့ဒီတော့အခုပေးထားရင်သူကတခါတလေ F ပေးထားတယ်ဒီ spring ကိုပဲ F ပေးထားတယ် x ပေးထားတယ် k ကိုရှာလိုက်ပါပြီးရင်ပုံသင်နည်းပြန်ရေးပါရေးပြီးလို့ရှိရင် F ကိုပေးရင် x ကိုရှာလို့ရတယ်လို့ x ကိုပေးရင်လည်း F ကိုပြန်ရှာလို့ရပြီဒီ k ကိုသုံးပြီးတော့ရှာလို့ရပါတယ်ဒီ spring အတွက် constant ကိုယူသုံးပြီးတော့ရှာလို့ရပါတယ်ဟုတ်ပြီနော်ကောင်းပြီအဲ့တော့အဲ့ဒါလေးကူးထားလိုက်ပါဒါလေးကူးရမှာပါပြီးရင်အပေါ်ကဘာကူးရမလဲဆိုတော့ Hooke's law ကိုကူးပါ Hooke's law ကိုစာအုပ်ထဲကပဲရေးလိုက်ပါ Hooke's law စာအုပ်ထဲကရေးပြီးတော့ဒီပုံသင်နည်းကိုအောက်မှာရေးထားလိုက်ပါ Hooke's law ကအဲ့ဘောင်လေးခတ်ထားတဲ့ဟာလေးက Hooke's law ပါအဲ့ Hooke's law ကိုရေး Hooke's law လို့တက်ပြီးတော့ရေးပါရေးပြီးရင်ဒီပုံသင်နည်း proportionality ပုံသင်နည်းကိုအောက်မှာအဲ့ law ရဲ့အောက်မှာရေးလိုက်အဲ့ဒါဆိုရပြီဟုတ်ပြီနော်ပုံကကြတော့ဒီပုံလေးဆွဲပေးလိုက်ပါပုံချမ်းလေးပဲဆွဲပါဒီလိုလေးဆွဲဒီမှာ load ကို Newton နဲ့ပြောပြီးတော့ဒီမှာကတော့ extension x extension centimeter နဲ့ပေးရမယ် extension x လို့ပေးပါ load ကကြတော့ f လို့ပြောပါ load ကို f လို့သတ်မှတ်ပြီးတော့ extension ကို x လို့သတ်မှတ်ပါတယ်အဲ့ဒီ extension မှာ extension ရဲ့ဟိုကပြန်တော့သွားလို့မရတော့ခဏလေးဘာကြောင့်ပြင်းပြက်နေလဲဆိုတော့ဒါ extensionပြန်ရေးပေးမယ်နော် extension centimeter နဲ့သွားမှာပြီးရင် f equal to kx k is constantပြီးတော့မှတောက်သမီးတို့ရေးရမှာ Hooke's law ကိုရေးပါ Hooke's law ကတော့ဆရာပြန်ရေးမပေးတော့ဘူးစာအုပ်ထဲကကူးရေးလိုက်ပါပြီးရင်အဲ့ Hooke's law အတွက်ပုံလေးရဒီမှာဖြစ်ပါတယ်ဒါက f ဖြစ်ပါတယ် f ကိုပါလဲ load ဒီကောင်က extension x ဖြစ်ပါတယ် load ကို Newton နဲ့ပြောပြီးတော့ extension ကို centimeter နဲ့ပြောတယ်ပြီးရင်ငင်းဖြောင်းဒီလိုဆွဲလိုက်ပါပြီးသွားပြီဒါပဲ directly proportional မှန်သမျှဒီပုံတွေကအကုန်လုံးငင်းဖြောင်းပုံစံထွက်ပါတယ်
directly. That's what yellow. Who be your bank? Hawks law year, no? What's out of my battery? Pass out there, a little who shallow me, but I saw beyond the panya solution, a little who shallow me, I must take it. South Amaro she. Now the Kua elastic limit of proportionality points to do elastic limit point, limit of proportionality points to do. Okay. That's not the problem, no? Okay. How much to pay her? Work example 1 will give a spring has a no stiffness K is equal to 20 Newton per centimeter. K at Tamboa 20 Newton per centimeter. She was red. K be like constant. What load is needed to produce an extension of 2.5 centimeter? Extension 2.5 centimeter. Tame K Tambola TV. Load below lelu sharp bar. Lower bar Arab low K equal to 20 Newton per centimeter. How we know? X is equal to 2.5. Kနဲ့ H နဲ့မြှောက်လိုက်ပါလောက်ထွက်လာလိမ့်မယ် F ဒါပဲဟုတ်လားပုံသင်နည်းက F is equal to KH လို့ပေးထားတဲ့အတွက်ဒီ work example 1ကိုအရင်ဆုံးပြောမယ်နော် work example 1မှာသူက step 1 step 2တွေနဲ့ရေးပေးထားပါတယ်ကိုကကိုယ့်ဘာသာကိုရေးလိုက်လို့ရပါတယ်ကိုယ့်ဘာသာကိုပြန်ရေး step 1 2တွေထည့်စရာမလိုပါဘူးဟုတ်လားဘယ်လိုဖြစ်လို့ဒီကောင်ကြီးပဲဖြစ်နေတယ်ဟုတ်ပြီကြည့်အောင်ဟောအဲ့တော့ work example 1မှာ
Beta da ba beta le, you know, K is equal to 20 Newton per centimeter. Extension is equal to 5 centimeter. F is equal to F equal to KH lo line P babi K 20 into 5 equal to 100 Newton low. How rubber behaves. Elastic limit sheet a yard is rubber less shibare, spring less shibare, no elastic limit sheet. No rubber elastic limit she machines ratu polo tennis body loda ara tuma elastic property shilo loda chibare. Now rubber band the bimbo no the vinigilla the winigilla lucian the you to a quimpion load rubber band ya through sweat piano lucian origin shape and chidor. Ara jamutuma elastic property shiba. Tabe me through the Hooke's law malina about. How we know? Through the Hooke's law malina jabau. Tia. The rubber band can be structured in a similar way to a spring. Spring lobe to sweat and lo yava. Amina to in Mamma Shitolame, Ananeto in a Neshitramabo. As with a spring, the bigger the load, the bigger the extension. However, if the weight are added with great care and then removed one by one without releasing the tension in the rubber, the following can be observed. Hope you know. However, if the weight are added with great care, weight go te cha care lobido chejiba and then removed one by one. Without releasing the tension in the rubber. No? Rubber ma releasing the tension in the rubber. Rubber ma pian tension ga release the following can be observed. The graph of things is not a straight line. Rubber ma spring lobe 1 Newton chain 2 Newton chain 3 Newton chain logi. The previous sheet for lame to le spring lobe shila lim. Dabe me spring ma load the coup pian pay like that 1 centimeter sheet harane load the coup pay like that load the coup to like that 1 centimeter shila. I load the coup pay like that a pole 1 centimeter pian to that. Rabama alumatuba to the proportional machaba bull of your genaba. Straight line crab ne mayaba. Rather, it has a slightly S curve. This shows that the extension is not exactly proportional to the load. Either extension and load near papille, tie a chu, machia bulo piogenama. Rubber does not obey Hooke's law. Rubber the Hooke's law, like Nachi, Mashiba. Eventually increase the load and no longer produce an extension. The Fabian Chela. Now so my papil. Tabby Mashiro and Nita, Yaudavi, a lady Mihaline, Rubber Banga, Minula Sweti Yavare, who are so Waraka, 10 Waraka Sabido, Suelo, Mayaro, Saswin Piapuashiro. However, the rubber fee very stepped. When the load is removed, the graph does not come back exactly to zero. I rubber pian logi light. A sound is swabbing pian logi line, rubber benga, Nagomula ashe, pian mayau dwarovene, San 20 Kashishi.
No? I don't damage ဖြစ်သွားပြီဆိုလို့ရှိရင် rubber band ကပြတ်ချင်ပြတ်မယ်မပြတ်ချင်လို့ရှိရင်စန့်ထွက်တဲ့ပုံစံအတိုင်းဖြစ်နေလိမ့်မယ်အဲ့လိုရှည်ရှည်ဖြစ်နေလိမ့်မယ် extension 0ပြန်မဖြစ်တော့ extension 0ဆိုတာတော့ကိုမူလအနေအထားကိုပြန်မရောက်တော့ဘူးလို့ပြောချင်တာနော်တရေပြင်မှာကျတော့ငကိုမူလအနေအထားကိုပြန်မရောက်တော့မဟုတ်ငကိုမူလအနေအထားကိုရောက်တဲ့ပုံစံပြန်ဖြစ်တယ်ဒါပေမဲ့အဲ့ကွင်းကျဲသွားတယ်ပြောရရင်တော့စန့်လိုက်လို့ရှိရင် rubber ကွင်းတွေကကျဲသွားတယ်လို့ပြောချင်တဲ့သဘောကွင်းကကျဲသွားတယ်ဆွဲဆန့်စန့်မှများရင်ဘာဖြစ်လဲကွင်းကျဲသွားတယ်ဒါကိုပြောချင်တာပါဟုတ်ပြီနော်သူပုံမှန်အနေအထားကိုပြန်မရောက်တော့ပါဘူးအဲ့တော့သူဒီ Hooke's law ကိုမလိုက်နာသလိုသူ့ရဲ့ curve တီလည်းပါဗျာသူ့ရဲ့ graph တီလည်းပါဖြစ်လေ straight line မရပါဘူး rubber band ကဲ question 3ကိုတော့အောက်က experiment ကိုတော့ထားခဲ့ပါဟုတ်ပြီနော် question 3ကိုတော့မယ် a spring require a load 2.5 newton to increase its length by 4 cm ပြောထားတယ်နော်4 cm ရှည်ဖို့အတွက် 2.5 newton လိုပါတယ် the spring obeys Hooke's law ကိုလိုက်နာတယ်လို့သတ်မှတ်ပြီးတော့ Hooke's law ပုံသင်နည်းကိုတွက်ပါလို့ပြောတာပါ what load will give it an extension of 12 cm ဟော12 cm ဖြစ်ဖို့ load ဘယ်လောက်လိုမလဲအားဘယ်လောက်ထည့်ပေးရမလဲ weight ဘယ်လောက်ချိတ်ရမလဲလို့မေးတာပါအခုသူပြောထားတယ် 2.5 newton ချိတ်လိုက်လို့ရှိရင်ဘယ်လောက်ရှည်တယ်ပြောလဲ4 cm ရှည်တယ်12 cm ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲလို့ပြန်မေးတဲ့သဘောပါကဲအဲ့ဒါဆိုတွက်ကြည့်အောင်နော် directly proportional တွက်တဲ့သင်္ချာပု္ပ္ပစာနဲ့တထရာတဲ့တူပါတယ်ကွက်တီပါပဲနော်အဲ့တော့ကြည့်အောင် force က 2.5 newton x extension က4 cm ပြောတာဟုတ်ပြီနော်အဲ့ဒီအတွက်ကြောင့်မလို့ F is equal to kh ကိုဆရာတို့သုံးမယ်ဆိုရင်ဒီကောင်အတွက် constant ရှာပေးရပါမယ်အခုသုံးထားတဲ့ spring အတွက် constant ရှာမှာဖြစ်တဲ့အတွက် k ကိုဒီတိုင်းထားပါ x က4ဖြစ်ပြီးတော့ဒီကောင်က 2.5 ဖြစ်ပါတယ်အဲ့တော့ k ကိုလိုချင်ရင် 2.5 ကိုဒီ4နဲ့ divide လုပ်ပါအဲ့တော့အပေါ်30နဲ့မြောက်အောက်ကို30နဲ့မြောက်တော့25 by 40လို့ရပါတယ်ဟုတ်ပြီနော် k ရဲ့တန်ဖိုးဘယ်လောက်လဲ5 by 8 newton per centimeter ထားပါတော့သူက centimeter နဲ့ပေးထားတယ် newton နဲ့ centimeter ပေးထားတဲ့အတွက်5 by 8 newton per centimeter ရပါတယ်အဲ့တော့မှပုံသင်နည်းပြန်ရေးပါ f equal to k နေရာမှာဘာထည့်ရမလဲ5 by 8ထည့်မယ်နောက်က x ထည့်ပေးလိုက်သူပုံသင်နည်းဖြစ်သွားတယ်ဒီ spring ရဲ့သုံးထားတဲ့ spring ရဲ့ constant ရတော့ပါပြီအဲ့ဒီကြမှာသူကဘာလဲ x is equal to 12 cm လိုချင်ရင်load ဆိုတဲ့ f ကဘယ်လောက်သုံးရမလဲမေးထားတာဖြစ်ပါတယ်အဲ့ဒါဆိုရင်အခု x နေရာမှာတွဲထည့်ပြီးတော့ f ကိုတွက်လိုက်လို့ရပါပြီ equal to 5 by 8 into x နေရာမှာဘာထည့်မလဲ12ထည့်လိုက်နော်4 2စာ4 3စာ15 by 2လို့ရတယ်5 3 5 15 by 2 equal to 7.5 newton လို့ပါတယ်ဒါပဲပြီးသွားပြီအဲ့ဒါနံပါတ်ဘယ်လောက်လဲအခု question เนี่ยပထမဦးဆုံးပုဒ်စာဖြစ်ပါတယ်ဒီထဲမှာတော့ဆက်စာအုပ်ထဲမှာနံပါတ်3ဖြစ်ပါတယ်အဲ့ဒါလေးကူးလိုက်ပါဦးshut up ဟမ်ရလားဟုတ်အဲ့ဒီပုံမှာအလဲမှာဆရာကြီးက f equal to 5 by 8 ဆိုတာအဲ့နေရာမှာ k ရမှာမဟုတ်လားဆရာ k equal to 5 by ဟုတ်တယ် f equal to 5 by 8 x မလား
Apoma K ရှိတယ်မဟုတ်ဘူးလားဒါအပေါ်မှာ K တွေ့လားဟုတ်ဆရာ F equal to KX မှန်လားပုံနေနည်းရလေဟုတ်အခု F နဲ့ X နဲ့ပေးလိုက်တော့ K ရှာလို့မရဘူးလားဆရာတို့ဟုတ်ရှာပေးရအဲ့ဒီ K ကိုအစားထည့်ပြီးရေးထားတာဒီပု္ပ္ပစာအတွက်ဒီ spring မှာဒီ K က 5/8 ပဲဒါနဲ့ပဲတွေ့ရမှာအဲ့ဒါကိုပြောတာ constant ဆိုတာသဘောပေါက်လားနောက်ပု္ပ္ပစာအတွက်နောက် K တစ်ခုလာမှာပေါ့ဒီပု္ပ္ပစာအတွက်ဒီ spring မှာဒီ K နဲ့ပဲသုံးရမှာသဘောပေါက်လားအားကြောင့်မို့ဆရာ K နေရာမှာဗာထည့်လိုက်တယ် 5/8 လို့တစ်ခါတည်းထည့်ရေးလိုက်တာအခုဆရာရှာထားတဲ့ K ရဲ့တန်ဖိုးဒီမှာရှိတဲ့ K ရဲ့တန်ဖိုးက 5/8 ရထားတယ်ဒီ K နေရာမှာဆရာဗာပြန်ရေးလိုက်တယ် 5/8 ကိုအစားထည့်ပြီးရေးပြီးမှတွက်လို့ရမှာဒါကြောင့်မလို့ 5/8 ကို K ကိုအရင်ရှာပြီးတော့မှ 5/8 ကိုအစားထည့်လိုက်တာဖြစ်ပါတယ်ကြောက်တော့ပြောတာမေးတာကျတော့ဆရာရေးတာ F equal to လို့ရေးတာဒါ F မရေးဘဲနဲ့ K ရေးလို့ရတာလို့အဲ့နေရာမှာဩ F မရေးဘဲနဲ့ K လို့ရေးလို့ရတာဟုတ်ကဲ့ခုနကဆရာပြောပြမယ်ဆရာပြန်ပြောပြမယ်နော်ဒါပြန်ကြည့်အရင်ဆုံးသူဘာပေးလဲတာအရင်ဆုံးပေးတာက F ကဘယ်လောက်ပေးလိုက်လဲတာ 2.5 Newton မပေးဘူးလား extension ဘယ်လောက်ရှိတယ်လို့ပြောထားလဲ4 cm ရှိတယ်ဟုတ်လားဒီနားလဲနော်လေဒီနားလဲနော်အဲ့ဒီမှာဆရာတို့ဘာလဲဆိုတော့ F equal to KX လို့ပြောတဲ့အတွက်ဆရာတို့က constant K ကိုရှာဖို့လိုပြီလိုတဲ့အတွက်သူပေးထားတဲ့ F နဲ့သူပေးထားတဲ့ H ကိုအစားထည့်ပြီး K ရှာကြည့်လိုက်မယ် 2.5 Newton K into 4 မဟုတ်ဘူးလားအဲ့တော့ K ကိုလိုချင်ရင်4ကို divide သွားလုပ်ရမယ် 2.5 divided by 4ဒီထိနားလဲလားနားလဲဆရာကောင်းပြီအပေါ်က25ဆိုအောက်က40ဖြစ်တဲ့အတွက် K equal to ဘယ်လောက်ရသွားလဲဒါ 5/8 မရပါဘူးလားဟုတ်ရသွားတော့ဒီပုံသင်နည်းကိုဆရာပြန်ရေးမယ်အခုပြန်သုံးရမှာဒီပုံသင်နည်းကိုဘာဖြစ်လို့လဲ H ကိုတွဲထည့်ပြီးတော့ F ကိုပြန်ရှာမှာဟုတ်လားအဲ့တော့ F equal to ရေးပြီနော် K ကိုအခုဆရာတို့ရှာလိုက်တာဘယ်လောက်ရ 5/8 မရထားဘူးလား K နေရာမှာ 5/8 ရေးပြီးတော့နောက်က X လို့ရေးတယ်မဟုတ်ဘူးလားဟုတ်ကဲ့ဆရာဒီပုံသင်နည်းကိုပြန်ရေးလိုက်တာဒါရဲ့သဘောပေါက်လားအဲ့ဒီ K နေရာမှာဆရာရှာထားတဲ့ 5/8 ကိုအစားထည့်ပြီးရေးလိုက်တာအဲ့လိုရေးမှာ X ကိုထည့်ရင် F ရမယ် F ကိုထည့်ရင် X ရမှာပေါ့မတိခင်က3လုံးဆိုတော့ဆရာတို့ကတစ်ခုရှာလိုက်နောက်တစ်ခုကသူပေးထားတယ်ဒါဆိုတတိယဟာကိုဆရာတို့ရှာလို့ရပြီပေါ့အဲ့တော့မှ X is equal to 12ဆိုရင်12 cm ဆိုရင် F is equal to ဘယ်လောက်လဲလို့သူမမေးထားဘူးလားမေးထားတယ် force လောက်ဘယ်လောက်သင်ရမလဲကောင်းပြီအဲ့ဒီမှာတွက်လို့ရပြီ equal to 5/8 into 12ဒီလိုတွက်လို့မရဘူးလားနားလဲဆရာဟုတ်အဲ့ဒီမှာတွက်လိုက်ပြီဆိုတာဘယ်လောက်ရမလဲ 7.5 Newton ဆိုပြီးထွက်သွားမယ်အဲ့ဒါ F ပဲလား12 cm ရှည်ခြင်းရင် 7.5 Newton ရှိတဲ့လုပ်ကိုချိတ်ပါဆိုတာထွက်လာနားလည်ပြီနော်โอเคမလားရမလားဟုတ်ရပြီဆရာโอเคအဲ့ပုံစံတွေအကုန်လုံးအဲ့တိုင်းမတွေ့ရမှာလားသူ K ကိုမပေးတော့ဘူးနောက်ပိုင်းကျရင် K ပေးထားရင် K တန်းပြီးအစားထည့်လို့ရတယ် K မပေးထားတဲ့အတွက်ကိုယ့်ကိုရှာပေးရတာသူက K မပေးချင်ဘူးဆိုဘာနဲ့ပေးလဲ F နဲ့ X နဲ့ပေးပြီးတော့ကိုယ့်ဘာသာကို K ရှာလို့ပြောတာအဲ့တဘောပဲဒီပုံစံကိုဆက်တွက်မယ်ဆို K ကိုဘာနဲ့ပဲတွက်မယ် 5/8 နဲ့ပဲတွက်သွားနောက်ပုံစံကြတော့နောက် K တစ်ခုဖြစ်သွားမယ်ဒါ Newton per centimeter K ရဲ့ unit က Newton per centimeter ဖြစ်ပါတယ်နော်ပြန်ခုလိုက်ဘာညှိနေလဲမသိဘူးကွာတခုခုလှုပ်လိုက်တာနဲ့ဒီကောင်ပြက်သွားတာအကုန်ပြက်သွားတာပြန်ခေါ်လို့မရခုပြီးသွားပြောနော်နောက်တစ်ပုတ်သွားဟုတ်ပြီနောက်တစ်ပုတ်သွားမယ်ဒီကောင်ဘာညှိနေမှမသိဘူးငါဒါကိုတစ်ချက်ပြန်ပိတ်ပြီးပြန်ဖွင့်ကြည့်
new ဘိုက်ပုတ်ပဲခေါ်လိုက်တော့ဟုတ်ပြီနောက်တစ်ခုကြည့်အောင်နောက်တစ်ခုကဘာပြောထားလဲဆိုတော့နောက်တစ်ပုတ်နော်နောက်တစ်ပုတ်က a spring has an unstranded length of 12.0 cm သေချာမှတ်တာနော်အဲ့ကောင် extension လုံးဝမရှိသေးဘူး original length က spring တစ်ခုမှာ12 cm ရှိတယ်လို့ပြောတာပါဟုတ်ပြီနော် original length အဲ့ဒါမှတ်ထားပါ original length ကိုဆရာ L နဲ့ရေးလို့ရပါတယ်ဟုတ်ပြီနော် if stiffness K is 8 Newton per centimeter K ရဲ့တန်ဖိုးဒီမှာပေးထားပါတယ်8လို့ပေးလိုက်ပြီ K ကကိုရှာစရာမလိုတော့ဘူးသူပေးလိုက်ပါပြီ what load is the needed to the strength no the spring to length of 15.0 centimeter 15.0 centimeter အထိ spring တစ်ခုလုံးဖြစ်လာဖို့အတွက် load ဘယ်လောက်ထည့်ပေးရမလဲတဲ့မေးတာကြည့်မယ်နော်အဲ့မှာသေချာလိုက်မှတ်ဖို့တစ်ခုလိုပါတယ်ပထမဦးဆုံးသူပေးတာက original length original length of spring equal to 12 centimeter K ရဲ့တန်ဖိုးကပေးလိုက်တာ8 Newton per centimeter သူလိုချင်တာက spring ဒီ15ရှည်ထွက်သွား15ဆိုတာ total length ပြောချင်တာကဒီမှာ spring ရှိတယ်ထားပါတော့ဒီ spring ကဒီကနေလောက်တစ်ခုချိတ်လိုက်ပြီဆိုတာ ਨੇ နော်ဒီလောက်တစ်ခုချိတ်လိုက်ပြီဆိုတာ ਨੇ F ပေါ့ဒီ spring ရဲ့အရှည်ကစုစုပေါင်း15 cm ရှိလာမယ်အဲ့ဒီဘာလုံးမှမချိတ်သေးတဲ့အချိန်မှာရှိတဲ့ spring ရဲ့အရှည်ကကြတော့12ပဲရှိပါတယ်အဲ့ဒါလေးနားလည်ဖို့လိုပါတယ်ဒီကနေဒီကိုဘယ်လောက်လဲ12 cm total length 15ဆိုတော့ဘယ်လောက်တိုးသွားလဲ extension က3 cm ပဲတိုးတဲ့သဘောပါနားလည်တယ်နော် extension ပြန်ရှာခိုင်းထားပါတယ် extension 15မဟုတ်ပါဘူး12ရှိတဲ့ကောင်15ဆိုပြီးစုစုပေါင်း29ဖြစ်သွားတာမဟုတ်ပါဘူး12ကနေ15ဖြစ်ဖို့အတွက် load ဘယ်လောက်ထည့်ပေးရင်ဖြစ်မလဲနောက်ထပ်3 cm တိုးသွားဖို့အတွက် load ဘယ်လောက်ထည့်ပေးရင်ဖြစ်မလဲလို့မေးတဲ့သဘောပါအဲ့ဒီအတွက်ကြောင့်မလို့extension h ကိုလိုချင်တယ်ဆိုရင်15ရဲ့ကဘာနှုတ်အောင်12ကိုနှုတ်ပါ3 cm ဖြစ်ပါတယ်အဲ့တော့မှ f is equal to ဘယ်လောက်လဲ extension က3 cm k က8ဖြစ်ပါတယ် force ဘယ်လောက်ထည့်ရမလဲအဲ့တော့ f is equal to k8 k နေရာမှာ8လို့ထည့်လိုက်တယ် x နေရာမှာ3လို့ထည့်လိုက်တယ်ဟော load က24 Newton တက်ရောက်ပြီးမှရပါလိမ့်မယ်ပြီးသွားပြီကဲအဲ့ဒါလေးကူးလိုက်ပါဦး
Bien, bien, no. Not about all. Right, yeah. Okay, not about one, no. That's all. Who now let me know? K net, X net, F net, what the pound down. Then at the pop out of it. Okay, not about Gia. Not about Gajaro. Papi Talasuro. Table 5.3 shows the result of an experiment to strength a spring. Spring to Kuya strength fit out experiment look with her. Use the result to plot an extension against load graph. Ariko, on your graph, mark the limit of proportionality and state the value of the load at this point. Ari point ma load below Celia Surava Takare, Piovaso F. Takare Shava, Purava. Call me at a solution, a cool sweven swanny Piabama. No? Load car 2, 4, 6, 8, 10, 12. Arikon beta video. Hobaka lens stage out of meter net beta. 0 ma, low mama take him at 0.8 meter. She vidava. 2 Newton low let go 0.815. 4 Newton let go 0.830. 6 Newton go 0.845. 8 Newton let 0.860. 10 Newton 0.880. 12 Newton let 0.905. Teja the Ritabitiva. Patama 0 to 2 Newton take a chema, Palosila. 2 Newton take a chema 0.015 meter shila. 4 Newton let 0.830 0.015 beta shila. Palau quality 80 pedal, no ma sanga being 30 being Lizanga being house, Prilla. Sanga di Matula. Tore. Tone in the land, Yotia. 8 gun it, 10 let take of loud. Sangama Duro and a block to run. 880 so he says so in Matoaula. Torabi, I Niaga. Proportionality where proportionality point 8 Newton take a Niama proportionality. 8 got Jorane to Dojan or Duro. Sanga di Maturo. Chabba the Bob out, no? I hope you're young. Arao Ponswebiam. Ponswe or Siarua. Go ye. Who limit cleaner could tell them. Yes, Nase. Nasayani who counted on the Sangata. Nasa that a bit on the Sangata. Okay. Rari no? Baby, you must not call me. Thank you. I know what. We don't have one time. Don't ever, Manelli. Tôi nói một lần ngập tí tên là cây này có. Cái này phí mặt rồi mà nó. Nào đi. Lúc này luôn. Phụ đồ. Nha rồi, lúc còn. Cái hobby. Thiao nó. Ai đó, ai đi còn ngủ. Ai còn xoay mà xoay thiao. Tôiပြောချင်တာဒီမှာကြည့် 0.0 Newton မှာဟိုဘက်က original ရှိတဲ့ဥစ္စာ 8.0
0.800 meter 0.2 Newton ချိန်လိုက်ပြီ 2.0 Newton ချိန်လိုက်တဲ့အခါမှာ 0.815 meter ဖြစ်လာပြီဒီကောင်နဲ့ဒီကောင်နဲ့က 0.015 กว่าပါတယ် 0.015 กว่าနောက်တစ်ခါ4 Newton 4.0 Newton ဆိုပြီးဒီက2 Newton တက်ပြီးချိန်လိုက်တဲ့အခါ 0.830 meter ရှည်လာတယ်ဒါလည်းဒီလောက်ပဲกว่าတာပဲတူတူပါပဲ 0.815 ကို 0.015 နဲ့ပေါင်းလိုက်ရင် 0.830 ထွက်မှာ 6.0 Newton နောက်2 Newton တိုးပြီးချိန်လိုက်တဲ့အခါဘယ်လောက်တက်လာလဲဆိုတော့ 0.845 30ကို15ပေါင်း45ပဲ8 Newton 8.0 Newton ချိန်တဲ့အခါ 0.860 meter 10 Newton ချိန်လိုက်တဲ့အခါတကယ်ပေါင်းရင်ဒီမှာ 0.015 ပေါင်းရင်ဘယ်လောက်ရမလဲ 0.875 ပဲရမှာဒါပေမဲ့875မရဘဲနဲ့ तू ကဘယ်လောက်ရလဲဆိုတော့880ဆိုပြီးတော့နည်းနည်းပို့သွားပြီ15မဟုတ်တော့ဘူး20กว่าသွားပြီ880 meter ဘယ်လောက်กว่าသွားလဲဆိုတော့ 0.020 กว่าသွားတယ်အရင်တော့กว่าနေတာ 0.015 ပဲกว่าအခုဒီလောက်กว่าနေရကနေပြီးတော့ဘယ်အထိလဲဒီအထိမှန်နေရကနေပြီးတော့20ဖြစ်သွားတယ်အောက်ကိုဆက်ကြည့်လိုက်အောက်ကိုဆက်ကြည့်တော့ 12.0 Newton လဲကြာအောင် 0.905 ဖြစ်သွားတယ်မီတာဒီနဲ့ဒီကြတော့ဘယ်လောက်กว่าသွားလဲဆိုတော့ 0.025 กว่าသွားတယ်ပထမ 0.015 တွေกว่าနေရကနေ10 Newton ရောက်တဲ့အချိန်မှာ 0.020 12 Newton လဲကြာအောင် 0.025 ဆိုတော့กว่าသွားတာပိုပြီးတက်လာတဲ့သဘောဖြစ်သွားပြီအဲ့ဒါကြောင့်မလို့ 0.015 กว่าတဲ့နောက်ဆုံးအမှတ်ကို limit သတ်မှတ်ပေးရမယ် proportionality limit ဆိုတာဘယ်နေရာမှာဖြစ်တာလဲဒီနေရာမှာဖြစ်တာပါအဲ့ဒီကိုကျော်သွားပြီဆိုတာ ਨੇ ပုံမှန်မဟုတ်တော့ဘူး Hooke's law ကိုမလိုက်နာတော့ဘူးလို့ပြောချင်တာကဲကောင်းပြီအဲ့ဒါဆိုအဲ့ဒါလေးကိုဇယားဆွဲကြည့်အောင်ဒီနေရာလေးတွေမှာ10 cm စီချသွားလိုက်ပါ0ဟုတ်ပြီနော်load ဒါ LOAD load က Newton နဲ့ပြောတာ0ပြီးတော့ 2.0 4.0 6.0 8.0 10.0 12.0 ပထမဘယ်လောက်စီကွာနေတာလဲဆိုတော့ဒီနေရာကို 0.815 လို့ထားမယ်2 Newton ချိန်တာနဲ့ဒီရောက်ပြီပြီးရင် 0.820 0.820 မဟုတ်830ပြီးရင်845ဒါတွေကပုံမှန်လေးပဲတက်သွားမှာ 0.860 အဲ့ဒါကိုလည်းကျော်သွားဒီအမှတ်ထက်နည်းနည်းလေးကျော်သွားပါပြီဒီအမှတ်လောက်ဖြစ်သွားပြီ 0.880 ပုံမှန်ဆိုဒီနေရာဖြစ်ရမှာပုံမှန်ဆိုရင်ဘယ်နေရာဖြစ်ရမလဲဒီနေရာလေးဖြစ်ရမှာဒါတွေအကုန်လုံး1 cm စီပဲထားပါဒီကောင်1 cm နည်းနည်းလေးကျော်ပေးလိုက်ပါ 1.2 cm လောက်ထားပေးပြီးတော့ပြီးတော့အဲ့ဒီတက်ပို့ပြီးလက်တက်သွားတော့ဘယ်လောက်ဖြစ်သွားလဲအစိတ်ကွာသွားတယ်ဆိုတော့ပုံမှန်ဒီကနေဒီကိုတက်ရင်ဒီအမှတ်လောက်ဖြစ်ရမှာအဲ့ဒါကိုဒီလောက်ဖြစ်သွားတယ်ဒီမှာ20ကွာတယ်ဒီမှာအစိတ်ကွာသွားပြီဒီနဲ့ဒီကြားမှာ25ကွာတယ်ဒီနဲ့ဒီကြားမှာ20ကွာတယ်ဒီနဲ့ဒီကြားမှာ15ပဲကွာတယ်ဒီလိုသဘောကိုပြောတယ်20ပြီးတော့15နည်းနည်းချဲ့ပြီးပါပါအဲ့လိုဖြစ်တဲ့အခါဒီကောင်က 0.905 ဒီလိုရေးလိုက်ပါနားလည်တယ်နော်
I don't. I don't need to heavy or sweavy like. Tari a colo test centimeter the time as we. No? The back on a colo test centimeter the time, sorry. Test centimeter the time, Dari Alongo, the alert test centimeter, dollar test centimeter, dollar test centimeter. Timaleja, test centimeter, Nenela to be like 1.2 log. The counter, Dianity, test centimeter, not a lazy 1.4 log Habido, sweavy like. Call me. I don't know. Amaga, Dianity, Dianity, Diani, Ticon Ledger, Maga better upon an editor. Sunny Ledger, Maga better, potato. Tia Mim Shauma, Tipo Ledger, Nenali Quiram, canali. Quida, they matita out. Dianity, Tia Mim Sham. That's fair, Dima. Sunny Ledger, Tiawa. I don't. Tia or Pavele. Mim found for him. Yatidam and Mim found for Vido. He will let out of it. And a liquid. You know, so the canally Pobi of Wallotia. The Leali, Nenali Tutia. Because I'm a two halosia, Poa, Poa Mayalo, Nia Masido. Manti, Ticon, Nenali Tobi Swellan Ya. Tapiam, you look close. Paul, Nenali Tobi, the Lala Tobi. Arama Wapim. I wrote 0.880 the Manipiana. A piano piano. 0.880 the loud hall. No? Pido 0.905 go jaro. The Lala Mata. Araso Yabi. 880. The Sayane 880 to Jame. 12 down 905 so who take that one. Araso Tita Wawa. Tia Nim Chang Guame. Ari Joara and Puppet. We go out. So Quivari. No? I don't. Limit Piamania Tinia Pibar. Proportionality limit point. Proportionality limit ka Ari Sayang Mapipare. Ari Joara ne Nim Piamatet over Quiva Mia. No? Nim Piama hold over an Epape. Quiva. Tia of Piama. The Piama.
ဒီမှာဒါတွေအကုန်လုံး1 cm ဒီထားပါဒါတွေအားလုံးနဲ့1 cm ဒီကောင်ကို1 cm 1.5 cm လောက်ထားပြီးတော့ဒီကောင်ကိုကြတော့2 cm လောက်ထားလိုက်ရသွားပြီနားလဲနော်အဲ့လိုဆွဲပေးလိုက်ပါကွေးပြီးတက်သွားပါလိမ့်မယ်ကဲဆွဲ
ပြီးကြလားဆွဲလို့ရဆရာပြောသလိုပုံမှန်လေးအောက်က load မှာကအကုန်လုံး1 cm စီထား extension မှာက 0.815 က 0.830 0.845 0.860 အဲ့ဒါတွေအကုန်လုံး1 cm ထားပြီးတော့ 0.880 လဲကြာရော 0.860 ကနေ 0.880 အတွက်1 cm 1.5 cm ထားလိုက်ဒီနဲ့ဒီကြားမှာဘယ်လောက်ထားမလဲဆိုတော့ဒီနဲ့ဒီကြားမှာ 1.5 လို့ထားလိုက်ဒီနဲ့ဒီကြားကျတော့ 2.0 လို့ထားလိုက်2 cm ဆွဲလိုက်ဒီနဲ့ဒီကြားတွေကအကုန်လုံး1 cm တွေပဲဆွဲအဲ့ဒါဆို automatic အဲ့လိုကော့သွားတာတွေ့လိမ့်မယ်ဒီနေရာမှာက extension ဟုတ်ပြီဒီနေ့ပြီးရင်ဒီမှာရက်ထားပေးလိုက်နော်ဆွဲထားပေးနော်ရလားဆွဲလို့ရလားဟုတ်ရဆရာ Okay အဲ့လေဟိုကဆွဲလို့မပြီးသေးရင် screenshot ယူထားလိုက်လေနော်ဟိုမှာ record လည်းရှိပါတယ် record နှိပ်ပြီးကြည့်လို့ရတယ်အဲ့ဒါဆို see you နော်ဟုတ်ပါဆရာဆရာထွက်လိုက်တော့မှာဘိုင်ဟုတ်ပြီ see you